မင်းအောင်လည်းကြောက်မလို့အလုံးပြည်သူတွေဒုက္ခတွေနဲ့ဆင်းရဲဒုက္ခတွေနဲ့ကြုံနေကြတာမြင်ရတာစိတ်ချမ်းသာဦးသာဝနေအစကျမ်းမာရေးအလုံးပြည်သူတွေမှာမလှုပ်တာမရှက်တာအကုန်လုံးဖြစ်နေကြရတာကိုမြင်ရတာတော့စင်ပြေဦးပေါ့ဗျာကျွန်တော်လည်းဒီတော်လန်ရေးကြီးကိုအမြန်ဆုံးပဲအဆုံးတတ်ချင်ပြီအဆုံးတတ်ရမယ့်အချိန်လဲရောက်လူပြီပေါ့ဗျာနော်ဒီ2023ကတော့အဆုံးတတ်အတွက်အဆုံးဖြတ်ပေးမယ်စစ်ခွေးနေကုန်2023ဆိုတော့တည်ချာပါပါပြီတည်ချာဖို့ဖြစ်မှာပါအဲ့တော့မင်းအွန်လိုင်းကအခုဟိုတလောကရုရှားကရှင်းနေကြုံလာတယ်ရှင်းနေကြုံနဲ့ညှိနှိုင်းပြောဆိုတာမျိုးမြန်မာနိုင်ငံမြန်မာနိုင်ငံသားတွေတချို့လည်းတည်ပြီးကြပါပြီရုရှားနိုင်ငံရဲ့ဥပဒေနဲ့မြန်မာနိုင်ငံရဲ့ဥပဒေကိုဘယ်လိုတွေပေါင်းဆက်ပြီးတော့ဘယ်လိုတွေကျင့်သုံးလဲဆိုတာငိုကားမှကျွန်တော်တို့နိုင်ငံမှာတရားဥပဒေစိုးမိုးမှုမရှိရရုရှားနိုင်ငံဥပဒေပညာရှင်တွေနဲ့ပေါင်းပြီးတော့မြန်မာနိုင်ငံကိုဘယ်လိုတရားဥပဒေနဲ့အုပ်ချုပ်မလဲဆိုတာတွေးကြည့်လို့ရှိရင်မြန်မာနိုင်ငံအတွက်အလွန်ပဲရှင်လေးရပါတယ်လက်ရှိမြန်မာနိုင်ငံမှာရှိပြီးသားဥပဒေကိုမင်းအောင်လည်းကအခုကပြည်သူကအနှင်းထားတဲ့တရားဝင်အစိုးရတရားမဟုတ်ဘဲနဲ့ကျွန်တော်တို့မြန်မာနိုင်ငံတွင်းမှာရှိတဲ့ဥပဒေကိုမင်းအောင်လည်းပြင်ဆင်လို့မရပါဘူးပြင်ဆင်ခွင့်လည်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လက်ရှိအစိုးရက energy အစိုးရဖြစ်ပါတယ်တမနာကြီးဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံဒေါက်တာဆန်းစုကြည်သူတို့ဒါလည်းအစိုးရတရားဖြစ်တယ်ကျွန်တော်တို့နိုင်ငံကိုတမနာကြီးဦးဝင်းမြင့်မပါဘဲနဲ့ဥပဒေကိုဘယ်လိုမှပြင်ဆင်လို့မရပါဘူးစစ်တပ်ဆိုတာစစ်တပ်အလုပ်ပဲလုပ်ရမှာနိုင်ငံအရေးဥပဒေအရေးမှာဝင်ရောက်ဆက်ဖက်လို့မရပါဘူး2008ဖွဲ့စည်းပုံအခြေခံဥပဒေကလည်းဖေဖော်ဝါရီတရနေ့2021ကရအဥပဒေကပြည့်စည်သွားပါပြီ2008ဖွဲ့စည်းပုံအခြေခံဥပဒေသာမရှိတော့ပါဘူးဒါကိုပြပအာကိုပစင်ယူဒီချိန်ကျတော့အဲ့မဘာသားတွေမျိုးချစ်တွေဘလို့ဘယ်ရောက်ပြီးတော့ကျွန်တော်တို့နိုင်ငံရဲ့ဥပဒေကိုရုရှားနိုင်ငံကလာရောက်ပြင်ဆင်ဖို့ကြိုးစားနေတာကိုဘာဖြစ်လို့မဟန့်တားကြလဲ။ဘာဖြစ်လို့လမ်းမို့ထွက်ပြီးတော့မဘာသားတွေဆန္ဒမပြကြလဲ။ဘယ်ရီရောက်နေကြလဲ။မဘာသားဖုံးကြီးတွေဒီနေရာနေမေးချင်ပါလေ။တရုတ်နိုင်ငံကိုရုရှားကစစ်မတိုက်ရဘဲနဲ့တိမ့်ပိုက်ဖို့များကြိုးစားနေတာလား။ဒီလိုအဖြစ်မခံရအောင်ကျွန်တော်တို့လက်ရှိတွားနေတဲ့ဒီတော်လန်ရေးကြီးကိုအမြန်ဆုံးအဆုံးတတ်နိုင်ဖို့ပြည်သူတွေညီညီညွတ်ညွတ်နဲ့တစုတပေါင်းတည်းအားလုံးတက်ညီလက်ညီပါဝင်နိုင်ကြဖို့အရန်အရေးကြီးနေပါလေအရန်အရေးကြီးရဲ့အချိန်လဲရောက်နေပါပြီကျွန်တော်တို့နိုင်ငံကိုအချိန်အကြာကြီးဆွဲထားမယ်ဆိုလို့ရှိရင်တစားတစားနဲ့ကျွန်တော်တို့မြန်မာနိုင်ငံရုရှားလက်အောက်ရောက်မလားတအုပ်တရုတ်ရဲ့လက်အောက်ရောက်မလားသူတို့နေရအပြိုင်လွန်ဆွဲနေတဲ့ကြားထဲမှာကျွန်တော်တို့နိုင်ငံကြီးအနစ်မြုပ်ခံပါလားအုပ်တဖြည်းဖြည်းနဲ့အုပ်မြန်မာနိုင်ငံအတွင်းကိုရုရှားဘာသာစကားတွေကိုရုရှားဆရာတွေနဲ့တင်ဖို့မင်းအောင်လည်းခွင့်ပြုနေပြီမြန်မာဘာသာစကားတွေကိုလည်းရုရှားနိုင်ငံမှာတွားပြီးတော့တင်ပြပြီးဖို့ကန့်လန့်နေပြီအရင်ကလည်းရှိခဲ့ဘူးပါလေရုရှားရူဘယ်ငွေကိုမြန်မာနိုင်ငံတွင်းမှာစီးဆင်းနိုင်ဖို့တုံးဆွဲနိုင်ဖို့မင်းအောင်လည်းတို့ကြိုးစားခဲ့ဘူးလေဒါပေမဲ့မဖြစ်ခဲ့ဘူးမအောင်မြင်ခဲ့ဘူးအခုနောက်တစ်ဆင့်ဥရရေးရနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကိုရုရှားကထိန်းချုပ်ဖို့ကြိုးစားနေတာဘယ်လိုပြည်သူတွေကလက်ခံနိုင်မသလဲဘယ်လိုပြည်သူတွေများရုရှားနိုင်ငံရဲ့အုပ်ချုပ်ခွင့်ကိုဗမာပြည်တွင်မှာခွင့်ပြုခြင်းတည်းလေဒါတွေအ
အရန်အရေးကြီးတဲ့အချိန်မှာပြည်သူတွေတစုတဝီတဲ့ညီညီညွတ်ညွတ်နဲ့ရှိနေဖို့အရန်အရေးကြီးဆုံးအချိန်ကိုရောက်နေပါပြီကျွန်တော်ဒီနေရာနဲ့ပြည်သူတွေတောင်းဆိုပြရသည်ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးသားတွေအုပ်ချုပ်ခွင့်ရစေရမယ်ကျွန်တော်တို့နိုင်ငံကိုဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုရအောင်135ပြည်သူတိုင်းရင်းသားတွေနဲ့သာအုပ်ချုပ်စေရမယ်ပြည်ပတိုင်းသားသမားတွေဘယ်နိုင်ငံကမှကျွန်တော်တို့နိုင်ငံကိုအုပ်ချုပ်ခွင့်မရစေရဘူးအထူးသဖြင့်မင်းအောင်လည်းမြန်မာပြည်ပေါ်မှာမြန်မာပြည်ကိုဘယ်တော့မှအုပ်ချုပ်ခွင့်မရစေရဘူးအဲ့ဒါဒီနေ့တော်လန်ရေးကိုဝေယဆင်နွှဲနေတဲ့ PDF တွေပြည်သူတွေရဲ့တန်ဖိုးတံပဲအဲ့တော့မင်းအောင်လိုင်မြန်မာနိုင်ငံမှာအုပ်ချုပ်ခွင့်မရအောင် PDF တွေနဲ့ EAO တွေအကုန်ပေါင်းစည်းပြီးတော့ဝင်ရောက်ပြီးတော့ပါဝင်ဆင်နွှဲနေကြပြီပြည်သူတွေညီညွတ်ပေးကြပါပြည်သူတွေအားထားတာလေပြည်တွင်းမှာသာရှိပါတယ်ပြည်ပဆိုတာပံ့ပိုးမှုလောက်ပဲရှိပါတယ်ပြပအာမြန်မာနိုင်ငံတွင်မှအတုံးချလို့မရပါဘူးဒါကိုပြည်သူတွေကွဲကွဲပြားပြားသိပြီပါကျွန်တော်တို့တိုင်းရင်းသားတွေပြည်သူတွေတစုတဝေးတဲ့စီလုံးညီညွတ်မှုရမှာသာဒီပြည်အောင်စုကြီးကိုကျွန်တော်တို့တွေပြန်ရမှာပါဒီပြည်အောင်စုကြီးပြန်ရဖို့အတွက်အားလုံးညီညီညွတ်ညွတ်နဲ့တက်ညီလက်ညီသွားကြဖို့အရန်ရေးစုအရေးကြီးဆုံးအချိန်ပါNUG ရဲ့နိုင်ငံရေးတန်တမန်နေဆက်ဆံရေးဘလောက်ထိအောင်မြင်နေတယ်လဲဆိုတာအလုံးနဲ့သိရှိပြီးပါပြီပြည်တွင်းမှာရှိတဲ့ PDF တွေရဲ့စွမ်းဆောင်နိုင်မှုပြည်တွင်းမှာရှိတဲ့ EAO တွေရဲ့စွမ်းဆောင်နိုင်မှုပြည်တွင်းမှာရှိတဲ့ Local PDF တွေရဲ့စွမ်းဆောင်နိုင်မှုဘလောက်ထိစွမ်းရောက်နေပြီဆိုတာ up to date အကုန်လုံးသိပြီးကြပါပြီအဲ့တော့ဒီနေရာမှာကြာဖြတ်နေနဲ့ပြောပြရသည်အချင်းချင်းသွေးကွဲလို့မရပါဘူးအချင်းချင်းစီလုံးညီညွတ်မှုအရန်ရေးကြီးပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံမှာအခုလက်တလောဖြစ်နေတဲ့ဖန်ရီဇာတွေရဲ့အချင်းချင်းကြားမှာနာမည်တက်ပြောခွင့်ပြုပါအခုကိုရဲမင်းတို့မမိုးဘူးလို့ကြားထဲမှာဖြစ်နေတဲ့ပဋိပက္ခတွေဒီနေရာမှာချုပ်ငိမ့်ပေးကြပါတော့ကိုရဲမင်းဆိုတာလေဒီတော်လန်ရေးမှာသူတက်ဆွမ်းသေးလောက်သူဆွမ်းဆောင်နေတာကိုကျွန်တော်တို့တွေ့ရတယ်မမိုးဘူးဆိုတာလေဒီတော်လန်ရေးမှာသူတက်ဆွမ်းသေးလောက်သူလုံနေသေးလောက်သူလုံနေတာကျွန်တော်တို့တွေ့ရတယ်နှစ်ဦးနှစ်ဖက်လုံးဟာဒီတော်လန်ရေးကိုတွားနေတဲ့လမ်းကြောင်းတူရည်ရွယ်ချက်တူတဲ့သူတွေပါသူတို့နဲ့နှစ်ယောက်ရဲ့ကြားထဲမှာဘာမဟုတ်တဲ့ကြားကလူဝင်ပြီးတော့ information အမှားတွေရရှိသွားလို့လားနှစ်ယောက်အစာမကြေဖြစ်ပြီးတော့ဖြစ်ရတဲ့ပြဿနာတွေကြားကိုနှစ်ဖက်သောထောက်ခံသူတွေကြားထဲမှာနောက်ထပ်ဝင်ရောက်မီးမွေးတာတွေမလုံကြပါနဲ့တော့မလုံလဲမလုံအပ်တဲ့အခြေအနေရောက်ပါပြီအဲ့တော့ဒီနေရာမှာကျွန်တော်နှစ်ဦးနှစ်ဖက်ကိုကြားရရတောင်းပန်ပါရစေမမမူရောကိုရဲမင်းရောအားလုံးပြေလည်လိုက်ကြပါတော့ကျွန်တော်ကြားရရတောင်းပန်ပါပါအလုံးတယောက်နဲ့တယောက်နားလည်မှုတွေယူကြပါတော့နှစ်ယောက်ရဲ့ကြားထဲမှာရှိရဲ့မဆိုင်သူတွေတည်င်းအမှားတွေမပေးကြပါနဲ့တော့မိမွေးတာတွေမလုပ်ကြပါနဲ့တော့ကျွန်တော်တို့တော်လန်ကြီးအရန်အရေးကြီးတဲ့အချိန်ရောက်ပြီဒီနှစ်ယောက်ရဲ့တွားနေတဲ့လမ်းကြောင်းကအတူတူပါအဓိကသူတို့နှစ်ယောက်
ရဲ့ရည်ရွယ်ချက်ကပုံရံသူဖြစ်တဲ့မင်းအောင်လည်းရောဖြုတ်ချဖို့ဆိုတာကျွန်တော်တို့သိထားပြီးသားနှစ်ယောက်လုံးကအဲ့ရည်ရွယ်ချက်ပဲရှိရဲဆိုတာကျွန်တော်တို့သိထားပြီးသားအဲ့ဒီနှစ်ယောက်ရဲ့နောက်မှာလိုက်နေတဲ့ပရိသတ်တွေချင်းချင်းလဲပြည်ပြည်လည်လည်နဲ့နှီးနှီးနိုင်နိုင်နဲ့ဝင်ပြီးတော့ဆစ်ဆက်ပေးကြပါတော့မလူလားအပ်တဲ့ကောင်းမဲ့နေနဲ့နှစ်ဖက်ကြားထဲမှာမတိုက်ခိုက်ကြပါနဲ့တော့အဲ့မလူလားအပ်တဲ့ကောင်းမဲ့နေရဲ့နောက်မှာဖြစ်လာမယ်စိုးကြိုးတွေဘလောက်ထိရောက်နိုင်တယ်လဲဆိုတာမြမနိုင်ငံကြီးတမိုင်းကိုလေးလာဘူးတဲ့လူတွေအကုန်လုံးကတွေးတောတတ်တယ်ဘလောက်ထိစိုးကြိုးတွေဖြစ်လာနိုင်တယ်လဲဆိုတာငရာကနေကြီးပင်းခဲ့တဲ့လူတွေအားလုံးတည်တယ်အဲ့တော့အဲ့လူတွေမဖြစ်စေချင်တဲ့ဖြစ်ရမျိုးတွေဖြစ်အောင်လို့အားလုံးဝမ်းဝမ်းပြီးတော့တာစီပေးကြပါလို့ကျွန်တော်ဒီနေရာနေပြီးတော့နေတာကယူနာနဲ့ကျွန်တော်ကိုရဲမင်းကိုကိုကိုမမူမူကိုဝင်ရောက်ကြားကနေပြီးတော့တောင်းပါပြရစီအားလုံးပြေလေရပြေလေကြောင်းရဲ့ပဲကျွန်တော်ဒီဒေါ်လာရေးကြီးကိုဆက်လက်ပြီးတော့သွားကြဖို့ဆုံးဖြတ်ချက်လေးတွေချပေးကြပါကျွန်တော်တို့သွားရမယ့်လမ်းကြောင်းဤခရီးကနီးလာပါပြီဒီဒေါ်လာရေးကြီးအောင်ဖို့အတွက်အဲ့ဒီနှစ်ယောက်ရဲ့အင်အားကိုကျွန်တော်တို့လိုချင်တယ်လိုအပ်တယ်အဲ့နှစ်ယောက်ရဲ့အာကျဆုံးသွားလို့မဖြစ်ဘူး။တွားမြဲတိုင်းလုံမြဲတိုင်းအလုပ်ကိုတတွေမသိလုံလိုက်လုတ်ပေးကြပါဆက်လက်ပြီးတော့ဆောင်ရွက်ပေးကြပါလို့ကျွန်တော်ဒီညနေ့အနုညွတ်တောင်းပါပါတယ်။ကိုရဲမင်းကိုပေါ့မမုံဘိုးကိုပေါ့နှစ်ယောက်လုံးကိုကျွန်တော်ဒီညနေ့တောင်းဆိုပြစီ။အဲ့တော့အားလုံးပြည်ပြည်လည်လည်နဲ့ဖြစ်သွားကြမယ့်အချိန်ကျွန်တော်မျှော်လင့်နေပါပြီကျွန်တော်မျှော်လင့်ပါတယ်အဲ့တော့အားလုံးပြည်ပြည်လည်လည်နဲ့ပဲတင်းတင်းမြတ်မြတ်နဲ့တော်လှန်ရေးကြီးပါလက်တွဲညီညီနဲ့ဟန်ချက်ညီညီနဲ့ကျွန်တော်တို့ပြန်လည်ပြီးတော့ဝေရောက်ပေးကြပါလို့လည်းတောင်းဆိုကြတောင်းဆိုပြသည်အားလုံးနှစ်ယောက်လုံးကိုကျွန်တော်ကျေးဇူးအထူးတင်ပါပါကျွန်တော်အထူးကျေးဇူးတင်ပါတယ်အဲ့တော့ပြည်သူဒီတော်လာရေးမှာပြည်သူတွေအနေနဲ့လဲမပါလို့မဖြစ်ဘူးပြည်သူတွေအနေနဲ့လဲပါဝင်မှလာရတယ်အဲ့တော့ဘာဖြစ်လို့လဲကျွန်တော်တို့ပြည်သူတွေအနေထားတဲ့အာဏာကိုပြည်သူတွေလက်ထဲကနေပြီးတော့လူယူသွားတာပြည်သူတွေလက်ထဲကလူယူသွားတာမင်းအောင်လည်းဖြစ်နေရတဲ့အဲ့တော့မင်းအောင်လည်းစီကကျွန်တော်တို့လူချင်းတဲ့ပြည်သူအာဏာကိုပြည်သူတွေနဲ့ပဲပြန်လည်ရယူရမှာဖြစ်တဲ့အတွက်ဒီတော်လာရေးမှာပြည်သူတွေပူပေါင်းပါဝင်ပေးကြပါလို့ဒီနေရာနေပြီးတော့ကျွန်တော်ထက်လောင်းတောင်းဆိုပြလေ